ဒီနေ့ကျွန်တော်တို့ကပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ကပြောပြမယ့်အကြောင်းအရာကတော့ဒီနေ့က
ားတဲ့ကမ္ဘာကုလသမဂ္ဂ၏1962ခုနှစ်ဝိရစေဝါဆိုင်ရာကွန်ဖရင်ရှင်1982ခုနှစ်စိတ်ကိုပြောင်းလဲစေသောစေဝါများဆိုင်ရာကွန်ဖရင်ရှင်နှင့်1988ခုနှစ်ဝိရစေဝါနှင့်စိတ်ကိုပြောင်းလဲစေသောစေဝါများဆိုင်ရာကွန်ဖရင်ရှင်3ခုတို့မှပါဝင်လက်မှတ်ရေးထိုးထားပြီးဝိရစေဝါတိုက်ဖျက်ရေးကိုနိုင်ငံတကာမျက်နှာစာ၌တက်ကြွစွာဆောင်ရွက်လျက်ရှိပါသည်။ဝိရစေဝါပြဿနာဖြေရှင်းနိုင်ရေးအိမ်နီးချင်းနိုင်ငံများဒေသတွင်းနိုင်ငံများနိုင်ငံတကာအသိုက်အဝန်းများကုလသမဂ္ဂနှင့်နိုင်ငံတကာအစိုးရမဟုတ်သောအဖွဲ့အစည်းများနှင့်လည်းတက်ကြွစွာပူးပေါင်းဆောင်ရွက်လျက်ရှိပါသည်။နိုင်ငံတွင်မူရည်စေဝါထိန်းချုပ်နိုင်ရေးသက်ဆိုင်ရာဥပဒေ၊ဤဥပဒေများထုတ်ပြန်ခြင်း၊ပြင်ဆင်ခြင်း၊မူရည်စေဝါထုတ်လုပ်မှု၊တရားမဝင်ဖိဆိုင်ပြုမှုအားပပျောက်အောင်ဆောင်ရွက်ခြင်း၊သုံးစွဲမှုကြိုတင်ကာဝယ်ခြင်း၊ကုသရေးနှင့်ပြည်내ထူထောင်ရေးလုပ်ငန်းများနောက်ဆက်တွဲကျန်းမာရေးဆောင်ရှောက်မှုလုပ်ငန်းများကိုဆောင်ရွက်ပေးလျက်ရှိပါသည်။စေကူတာပြည်သူများကိုလည်းလူမှုအတိုက်အဝန်းသို့ပြန်လည်ဝင်ရောက်နိုင်ရေးအတွက်နည်းလမ်းမျိုးစုံဖြင့်ဆောင်ရွက်ပေးလျက်ရှိပါသည်။မိမိနိုင်ငံအခြေအနေနှင့်လိုက်ရောညီထွေသည့်ဘူးရီစေဝါထိန်းချုပ်ရေးမူဝါဒအသစ်ကိုရေးဆွဲထားခဲ့ပြီးဖြစ်ပါသည်။တနိုင်ငံလုံးတိုင်းတာအနေနဲ့အမျိုးသားအစဉ်မဟာဗျူဟာစီမံချက်ကိုချမှတ်ခဲ့ပြီးဒေသအခြေအနေနှင့်ကိုင်းညီသည့်လုပ်ငန်းစီမံချက်များကိုဆက်လက်ရေးဆွဲကအကောင့်ထည့်ဖို့စောင့်ရွက်သွားရမှာဖြစ်ပါတယ်။မြန်မာနိုင်ငံအပါအဝင်တစ်ကမ္ဘာလုံးအတိုင်းအတာဖြင့်ကြုံတွေ့နေရသောကိုဗစ် -19 ကရောဂါရောပါသက်သာလာသည့်နှင့်အမျှဒေသအလိုက်လုပ်ငန်းစီမံချက်များကိုရေးဆွဲအကောင့်ထည့်ဖို့သွားမှာဖြစ်ပါတယ်။1993ခုနှစ်မူရည်ဥပဒေကိုလည်းပြစ်မှုပြစ်ဒဏ်များနဲ့ညီများစီရင်နှင့်နိုင်ငံတကာစံချင်းစံညုံးနှင့်ကိုင်းညီစီရင်အတွက်ပြန်လည်ရေးဆွဲခဲ့ပြီး2018ခုနှစ်ဖေဖော်ဝါရီလ14ရက်နေ့မှာဝီယစီဝါနှင့်စိတ်ကိုပြောင်းလဲစေသောစီဝါများဆိုင်ရာဥပဒေကိုပြင်ဆင်သည့်ဥပဒေသစ်တရက်ထုတ်ပြန်နိုင်ခဲ့ပါသည်။ပြင်ဆင်တဲ့ဥပဒေကိုအကောင့်ထည့်ဖို့ဆောင်ရွက်နိုင်ဖို့ဤဥပဒေပြင်ဆင်ရေးကိုလည်းဆက်လက်ဆောင်ရွက်ခဲ့ရာမကြာမီထုတ်ပြန်ကြေညာသွားမှာဖြစ်ပါသည်။ဝီယတာစီကာကွယ်ရေးဘ ਹੁ အဖွဲ့အနေဖြင့်ပြင်ဆင်ခဲ့သည့်ဥပဒေအရဝီယစီဝါသုံးဆွဲသူများအားအပြစ်ပေးအရေးယူခြင်းမရှိပဲစေကူတာပေးခြင်းလူအတိုင်းဝိုင်းတွင်ပြန်လည်ဝင်ဆက်နိုင်ရေးအတွက်ပြန်လည်ထူထောင်ရေးစခန်းများကိုဖွင့်လှစ်ပေးခြင်းလူမှုအကျိုးပြုလုပ်ငန်းများပြုလုပ်စီရင်ရည်ရွယ်ချက်ဖြင့်ရခင်လုပ်ငန်းအဖွဲ့ဆယ်ပွဲအပြင်လူမှုအကျိုးပြုလုပ်ငန်းဆောင်ရွက်မှုကြီးကြပ်ရေးအဖွဲ့ကို2020ပြည့်နှစ်ဇန်နဝါရီလ7ရက်နေ့တွင်ထပ်မံတိုးချဲ့၍ဖွဲ့စည်းဆောင်ရွက်ခဲ့ပါသည်တရားမဝင်ဘေးဆိုင်ပြိုတဲ့ဒေသတွေမှာလည်းနိုင်ငံတော်အစိုးရမှနှစ်စဉ်ဘဏ္ဍာငွေအမြောက်များကုန်ကျခဲ့ပြီးဒေသဖွံ့ဖြိုးရေးအခြေခံလိုအပ်ချက်များဖြစ်တဲ့လန်တရာများတည်ဆောက်ပေးခြင်းစိုက်ပျိုးရေးတောက်သုံးရေးရရှိအောင်ဆောင်ရွက်ပေးခြင်းစိုက်ပျိုးရေးဝိမှုရေးအတွက်မျိုးကောင်းမျိုးတန်များဖြန့်ဖြူးပေးခြင်းလေယာဉ်မြေများဖော်ထုတ်ပေးခြင်းတင်နှံများပေးခြင်းတန်မိုးမြင့်ထုတ်ကုန်များအတွက်ဈေးကွက်များဖော်ဆောင်ပေးခြင်းများဆောင်ရွက်လျက်ရှိပါသည်ဝိရတစီကာဝေးရေးဘူအဖွဲ့နှင့် UNODC တို့ပူးပေါင်းပြီးရှမ်းပြည်နယ်တောင်ပိုင်းဟိုပုံးမြို့နယ်နှင့်လွိုင်းလင်းမြို့နယ်တို့မှပိန်စာတို့ကော်ဖီလက်ဖက်ဆိုင်ပြုခြင်းတတော်ဆိုင်ခရင်းများထူထောင်ခြင်းတို့ကို2016ခုနှစ်မှ2020ပြည့်နှစ်အထိဆောင်ရွက်ခဲ့ပါတယ်။ယခုကအဆိုပါအစားထိုးဖွံ့ဖြိုးရေးလုပ်ငန်းများကို2022ခုနှစ်အထိဆက်လက်တိုးချဲ့ဆောင်ရွက်သွားမှာဖြစ်ပြီးအစားထိုးဖွံ့ဖြိုးရေးဒေသမှထွက်ရှိတဲ့ coffee ကိုနိုင်ငံတကာသို့တင်ပို့ရောင်းချလျက်ရှိရာ2020ပြည့်နှစ်အတွင်း coffee တန်ရင်တရားကိုပြည်သင်းနိုင်ငံသို့တင်ပို့ရောင်းချနိုင်ခဲ့ပါတယ်။အလားတူထိုင်းနိုင်ငံမူရည်စေဝါထိန်းချုပ်ရေးဘုတ်အဖွဲ့ ONCB နဲ့ပူးပေါင်းပြီးရှမ်းပြည်နယ်အရှေ့ပိုင်းတချီလိမ့်မြို့နယ်မိုင်းလင်းမိုင်းကိုမိုင်းဟဲကြီးရွာများမှာပိန်းစာတို့ဖွံ့ဖြိုးရေးလုပ်ငန်းများကိုဆောင်ရွက်လျက်ရှိပါသည်
မြန်မာနိုင်ငံတရားမဝင်ဘေးဆိုင်ပြုမှုတိုင်းတာရေးနှင့်ဘေးဆိုင်တောင်သူများ၏လူမှုဘဝစစ်တမ်းကောက်ယူရေးကို UNODC နှင့်နှစ်စဉ်ပူးပေါင်းဆောင်ရွက်လျက်ရှိပါသည်မြန်မာနိုင်ငံဘေးဆိုင်ပြုမှုမှာ2019ခုနှစ်တွင်33,100ဟက်တာနှင့်ထုတ်လုပ်မှုမှာ508မက်ထရစ်တန်ရှိပြီး2020ပြည့်နှစ်ဘေးဆိုင်ပြုမှုမှာ29,500ဟက်တာရှိပြီးထုတ်လုပ်မှုမှာ405မက်ထရစ်တန်ရှိသဖြင့်2019ခုနှစ်နှင့်2020ပြည့်နှစ်နိုင်ရှင်ဘာကဘိန်းဆိုင်ပြုံးမှုမှာ7ရာခိုင်နှုန်းနှင့်ထုတ်လုပ်မှုမှာ20ရာခိုင်နှုန်းလျော့နေခဲ့ကြောင်းတွေ့ရှိခဲ့ရပါတယ်။ယခုဆိုရင်မြန်မာနိုင်ငံဟာကမ္ဘာဘိန်းထုတ်လုပ်မှုမှာဒုတိယနေရာမှာတတိယနေရာသို့ကျဆင်းသွားပြီဖြစ်ပါတယ်။ဝေးရစီဝါဘိန်းမြူအပြင်လူလုံမှုရေးစီဝါများဖြစ်သည့်စိတ်ကြွစီဝါများ Ice Mass Amphetamine အပါအဝင်မှုရေးစီဝါထုတ်လုပ်မှုပါပြောင်ရေးအတွက်ဓာတ်ပစ္စည်းများထိ ंछ ုပ်ရေးကဏ္ဍဟာလည်းအရေးပါလာပါတယ်။မြန်မာနိုင်ငံဟာဓာတ်ပစ္စည်းအများဆုံးထွက်ရှိတဲ့အိမ်နီးချင်းစက်မှုနိုင်ငံကြီးများအကြားတည်ရှိနေတဲ့အတွက်တရားမဝင်ဓာတ်ပစ္စည်းများဝင်ရောက်လာမှုအားတားမြစ်ထိ ंछ ုပ်နိုင်ရေးမှာပုံမှုအရေးပါလာခဲ့ပါတယ်။ထိ ंछ ုပ်ဓာတ်ပစ္စည်းများကြီးကြပ်ရေးအဖွဲ့အနေနဲ့လည်းဓာတ်ပစ္စည်းများတင်သွင်းမှုကိုနိုင်ငံတကာအဖွဲ့အစည်းများနဲ့ပူးပေါင်း၍စောင့်ကြည့်ကြည့်ရှုစစ်ဆေးလျက်ရှိပါတယ်။မြန်မာနိုင်ငံအနေနဲ့ယနေ့ချိန်မှာထိ ंछ ုပ်ဓာတ်ပစ္စည်းစုစုပေါင်း39မြို့ကိုထိန်းချုပ်ဆောင်ရွက်လျက်ရှိပါတယ်မြန်မာနိုင်ငံရဲတပ်ဖွဲ့ကိုနိုင်ငံတကာသတ်မှတ်စံနှုန်းတို့နဲ့လိုက်ရောညီထွေဖြစ်စေမီရဲလုပ်ငန်းစနစ်ဖြစ်ရန်ရဲတပ်ဖွဲ့စွမ်းရည်မြင်မာလာစေဖို့ဖွဲ့စည်းပုံအင်အားပြည့်မီအောင်တိုးချဲ့ဖွဲ့စည်းနေသလိုမူရစီဝါတားဆီးနေနေရဲတပ်ဖွဲ့ကိုလည်းရခင်တပ်ဖွဲ့ကွဲ3ကွဲတပ်ဖွဲ့စု50စုမှရခိုင်တပ်ဖွဲ့ကွဲ10ကွဲတပ်ဖွဲ့စု65စုထိ၎င်းခမီရှာဖွဲ့ရဲ့စက်ကရီယာများ၊ဝူရီစီဝါတပ်ခွဲကရီယာများ၊ခမီရွှေပြောင်းတေယူစမ်းသက်သည့်ပစ္စည်းကရီယာများနှင့်လုပ်ငန်းသုံးအစင်မြင့်ကရီယာများကိုဝယ်ယူတက်ဆင်အသုံးပြုဆောင်ရွက်လျက်ရှိပါသည်။2019ခုနှစ်နိုဝင်ဘာလအတွင်းထိုင်းနိုင်ငံဘန်ကောက်မြို့၌မြန်မာ၊တရုတ်၊ထိုင်း၊လာအို၊ကမ္ဘောဒီးယား VNN နိုင်ငံများပါဝင်သည့်ဝူရီစီဝါထိန်းချုပ်ရေးဆိုင်ရာမဲခေါင်နားလည်မှုစာချုပ်လွှမ်းဝင်ကြီးအဆင့်အစီအွေအားကျင်းပခဲ့ပြီးရှူဒရီဂန်ဒေတာအတွင်းသို့ဝူရီစီဝါထုတ်လုပ်ရာတွင်အသုံးပြုသည့်ဓာတ်ပစ္စည်းများဝင်ရောက်မှုမရှိစေနှင့်ရှူဒရီဂန်ဒေတာမှဝူရီစီဝါများအခြားဒေတာများသို့ပြန်နှံ့မှုမရှိစေရအတွက်မဲခေါင် MOU 6နိုင်ငံတို့ပူးပေါင်း၍ Operation 1511အထူးစစ်ဆင်ရေးတရက်ဆောင်ရွက်ရန်သဘောတူညီခဲ့ပါသည်မဲခေါင် MOU နိုင်ငံများပါဝင်သည့်အထူးစစ်ဆင်ရေးOperation 1511 on မိမိနိုင်ငံအလိုက်2020ပြည်နှစ်ဇန်နဝါရီလ1ရက်နေ့မှမတ်လ31ရက်နေ့ထိဆောင်ရွက်ခဲ့ရာမြန်မာနိုင်ငံတွင်တမတော်ကြီးဦးဆောင်ပါဝင်မှုဖြင့်ရှမ်းပြည်နယ်တွင်မူရစီဝါအမှုပေါင်း955မှုတရက်ခန့်1183ဦးစိတ်ကြွစီပြောင်း198တန်းကျော်အပါအဝင်မူရစီဝါနှင့်ပရိကာဆောင်ဓာတ်ပစ္စည်းအများအပြားစုစုပေါင်းတန်ဖိုးငွေကျပ်645ဘီလီယံခန့်ပေါ်ထုတ်ဖန်ဆီးနိုင်ခဲ့ပါတယ် Operation 1511အထူးစစ်စီရင်ဆောင်ရွက်နေစဉ်အတွင်းတပ်မတော်နှင့်မြန်မာနိုင်ငံရဲတပ်ဖွဲ့တို့ကရရှိတဲ့သတင်းတွေနှင့်အမေရိကန်မူရစီဝါတားဆီးနေနေရေးအုပ်ချုပ်မှုအဖွဲ့ DEA ဩစတြေးလျပြည်ထောင်စုရဲတပ်ဖွဲ့ AFP တို့မှသတင်းပလဲမှုများကိုတုံ့တက်ပြီး2020ပြည့်နှစ် February လမှမေလအတွင်းကုတ်ခိုင်မြို့နယ်ကောင်းခါကျေးရွာအုပ်စုလွဲခဲကျေးရွာနှင့်အနီးတစ်ဝိုက်မှာနေမည်စိုးမိုးရေးနှင့်တရားဥပဒေစိုးမိုးရေးဆောင်ရွက်ခဲ့ရမှာမူရစီဝါများနှင့်မူရစီဝါထုတ်လုပ်ရမှာအသုံးပြုတဲ့ဓာတ်ပစ္စည်းများနှင့်ဆက်ဆက်ပစ္စည်းများစုစုပေါင်းတန်ဖိုးငွေကျပ်414.4ဘီလီယံကျော်ဖန်ဆီးရမိခဲ့ပါတယ်။2020ပြည့်နှစ်အတွင်းကမ္ဘာတဝန်းဖြစ်ပွားလျက်ရှိတဲ့အသက်ရှူလမ်းကြောင်းဆိုင်ရာ COVID-19 ရောဂါကန့်သတ်ချက်များရှိခဲ့တော့လဲတမရောမြန်မာနိုင်ငံရဲတပ်ဖွဲ့နှင့်အခြားမိဖက်အဖွဲ့အစည်းများပူးပေါင်း၍စစ်ဆင်ရေးများဆောင်ရွက်ခဲ့ရာဝူရီစေဝါအမှုပေါင်း13,960ဦးတရက်ခန့်19,964ဦးတန်ဖိုးငွေကျပ်1,436.34ဘီလီယံခန့်ပေါ်ထုတ်ဖန်ဆီးနိုင်ခဲ့ပြီးတန်ဖိုးငွေကျပ်2,982တန်းကျော်ကိုလည်းနိုင်ငံတော်ဘဏ္ဍာငွေအဖြစ်သိမ်းဆည်းနိုင်ခဲ့ပါတယ်ယနေ့အချိန်ထိအထူးစစ်ဆင်ရေး32ခုကိုစီမံချက်များချမှတ်ဆောင်ရွက်နိုင်ခဲ့သလိုဆက်လက်ပြီးလည်းဆောင်ရွက်သွားမှာဖြစ်ပါတယ်။ဝူရီစီဝါအနေနဲ့အသိပညာပေးရေးတွေကိုလည်းဆောင်ရွက်လျက်ရှိရာမိသားစုအခြေပြုဝူရီစီဝါသုံးဆွဲမှုကြိုတင်ကာကွယ်ရေးလုပ်ငန်းများလှုပ်ဆောင်မည်သူများအတွက်လမ်းညွှန်စာအုပ်အား
မူရတာစီကာဝေးရေးဘူအဖွဲ့နှင့် UNODC တို့ပူးပေါင်း၍ရေးသားပြုစုခဲ့ပြီးတနိုင်ငံလုံးအတိုင်းအတာအနေဖြင့်ဖြန့်ဝေပေးနိုင်ခဲ့ပါတယ်။ကျောင်းချေပြူ၊ကျေရွာအခြေပြုအသိပညာပေးရေးလုပ်ငန်းများကိုစီမံချက်များချမှတ်ဆောင်ရွက်လျက်ရှိရာ2020ပြည့်နှစ်အတွင်းအသိပညာပေးဟောပြောမှုအကြိမ်ကြီး96ကြိမ်ပြုလုပ်ခဲ့ပြီးကျောင်းသားလူငယ်နှင့်ပြည်သူလူထု948,542 ဦးကိုအသိပညာပေးနိုင်ခဲ့ပါတယ်။မူရီစေဝါသုံးဆွဲမှုပေါ့ပြောင်ရေးအတွက်မူရီစီဆွဲယောဂကုသရေးနောက်ဆက်တွဲအနေလျှော့ချရေးမူရီစီဆွဲသူများပြန်လည်ထူထောင်ရေးလူမှုအတိုင်းဝိုင်းအတွင်းပြန်လည်ဝင်ဆက်နိုင်ရေးနှင့်စေကူတာမှုလက်လန်းမီရေးအတွက်မူရီစီဆွဲယောဂကုဌာနကြီး29ခုဌာနငယ်56ခုမတတုံစီကင်း89ခုဖွင့်လှစ်ဆောင်ရွက်ပေးလျက်ရှိပါတယ်ဝိယစီဆွဲယောဂါကုဌာနများမှာကျန်းမာရေးဝန်ထမ်းများအတွက်နှစ်စဉ်မွမ်မန်တင်တဲ့များအလုံယုံဆွေးနွေးပွဲများကိုကျင်းပပြုလုပ်ပေးတည်ရရှိပါတယ်။ပြည်လည်ထူထောင်ရေးအဖွဲ့အနေနဲ့ရေရွာအခြေပြုနှင့်စခန်းအခြေပြုပြည်လည်ထူထောင်ရေးလုပ်ငန်းများအောင်ဆောင်ရွက်လျက်ရှိသည့်အပြင်စေတနာဝန်နှင့်ဝိယချစ်ချင်ရေးမှုတင်တဲ့များအပါအဝင်အစီအမြင်တင်တဲ့များပေးခြင်းဆွဲရည်မြင့်တင်ခြင်းနှစ်သိမ့်ဆွေးနွေးပညာပေးခြင်းလုပ်ငန်းများကိုလည်းဆောင်ရွက်ပေးလျက်ရှိပါတယ်။ပန်နံွေခွဲဝေရရှိမှုပေါ်မူတည်ပြီးဒေတာသည်တွင်မူရည်ဆေးဖြစ်ပြီးသူများအတွက်ပြည်လည်ထူထောင်ရေးစခန်းတင်များကိုလည်းတိုးချက်ဖွင့်လှစ်ဆောင်ရွက်သွားမှာဖြစ်ပါတယ်။တရားမဝင်ဖိဆိုင်ပြုထုတ်လုပ်မှုလူလုံမှုရည်စေဝါစိတ်ကြွစေဝါနှင့် ICE မဖက်တမင်ထုတ်လုပ်မှုနှင့်ဓာတ်ရုပ်ပစ္စည်းများတင်ဆောင်တင်သွင်းမှုတို့ကိုထိရောက်စွာထိန်းချုပ်နိုင်ရန်တိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းများနှင့်လည်းငြိမ်းချမ်းရေးအတွက်တွေ့ဆုံဆွေးနွေးညှိနှိုင်းလျက်ရှိပါတယ်။ငြိမ်းငြိမ်းလုပ်ငန်းစဉ်ရှိချက်မှာလည်းဝိရစေဝါထိန်းချုပ်ရေးကိုကဏ္ဍတစ်ရပ်အဖြစ်ထည့်သွင်းပြီးဆောင်ရွက်လျက်ရှိပါတယ်။ဝိရတာစီကာဝေးရေးဖို့အဖွဲ့အနေနဲ့လက်ရှိဖြစ်ပွားနေသောကိုဗစ် -19 ရောဂါသက်ရောက်မှုများကြောင့်ပြောင်းလဲလာတဲ့ဝိရစေဝါစီပွက်ထောက်လုံမှုနဲ့တည်ဆောင်ရောင်းဝယ်မှုတို့အပေါ်စနစ်တကျသုံးသပ်၍မိမိတို့နိုင်ငံရဲ့ဝိရစေဝါထိန်းချုပ်ရေးလုပ်ငန်းတွေမှာဆောင်ရွက်ပေးနိုင်သည်များနေလမ်းများကိုကိုယ်စွမ်းညံသွန်းရှိသည်များဆောင်ရွက်လျက်ရှိပြီးမူရည်စေဝါအန်ဒရယ်တာစီကာဝေးရည်သည်နိုင်ငံတော်၏အမျိုးသားရေးတာဝန်တည်းရဖြစ်သည်ဖြင့်ပြည်သူလူထုမှလည်းနိုင်ငံတော်အစိုးရနှင့်အတူပူးပေါင်းပါဝင်ကူညီပေးကြဖို့တိုက်တွန်းနှိုးဆော်လိုက်ရပါသည်။